အကားသားလုပ်မယ်ဆိုချက်မှယူတကယ်ယူဆိုင်ပြီပါ။ဘာဖြစ်လို့ဆိုတော့တခါကြလို့ရှိရင်ကျွန်တော်တို့ဘောလုံးကစားတဲ့လူတွေဆိုရင်ဒါဟိုကိုခံတာဟောပေါ့နော်တကယ်အသုံးပြုပြီးတော့အားအင်ဆိုင်ပြီးထုတ်ရတဲ့အတွက်ပေါ့နော်အဲဥပမာကိုကဝိဖြစ်နေတယ်အဲဥပမာအေးရေးပြတ်တာတွေများတာတို့အဲနောက်တော့အေးရေးမဝတာတို့နောက်တော့တိတ်ထနေလို့မကောင်းတာတို့အဲဥပမာဒီဥပမာပေါ့နော်သွေးတွေပါတက်နေတာအဲအဲ့လိုအခြေမျိုးတွေကဖြစ်နိုင်တာပေါ့နော်အဲဒါဒီမျိုးတွေဆိုရင်တော့တကယ်ဟိုဘာပဲဖြစ်ဖြစ်ပါကစားနေနေအရန်ကိုဂယူဆိုင်တင်ပါတယ်ဒါဟိုကျမ်းမာရေးကောင်းပါလေကိုကကစားရတာကိုရဲ့ performance လည်းပို့ပြီးအပြည့်ရတာပေါ့နော်ဒါကြောင့်မလို့ကျမ်းမာရေးကိုတကယ်ဂယူဆိုင်ပေးပါအဲနောက်တစ်ခုကတော့ကျွန်တော်အခုလိုမျိုးနေပူတဲ့အချိန်တွေပေါ့နော်ပူတဲ့အချိန်တွေမှာအရန်မောနေအချိန်တွေမှာအဲဒီလိုအချိန်တွေမျိုးအောင်ဆိုလို့ရှိရင်တော့ဒီနောက်တခါအခုဒီရေတောက်တဲ့ဥစ္စာလေးပေါ့နော်ရေတောက်တဲ့ဥစ္စာလေးကလည်းအရန်အေးတဲ့ရေမျိုးကတော့တောက်တာတော့ကျွန်တော်အမြင်တယ်ပေါ့နော်ကျွန်တော်ဖြတ်သန်းတာတော့ဆိုရင်တော့မကောင်းပါဘူးဒါပေမဲ့အမောတော့ပြည့်သွားတယ်ဒါပေမဲ့မကောင်းပါဘူးအဲ့ဒီဥစ္စာတော့နော်ဒါကြောင့်မလို့အရန်အေးလွန်းတဲ့ရေမျိုးကိုလည်းဒါမတောက်ပါနဲ့နောက်တခါတောက်တဲ့အချိန်ကြလို့ရှိရင်လည်းဘယ်လိုပဲဖြစ်နေပါလူဆိုတော့အရန်မောနေအချိန်မှာအာတခါလည်းမောတောက်တာဒီဥစ္စာပို့ပြီးအမောပြည့်တယ်လို့ထင်တာပေါ့နော်ဒါပေမဲ့အဲ့ဒီအချိန်မျိုးတွေမှာဆိုရင်တော့သတိထားပါကျွန်တော်ဒီလိုမျိုးဘောလုံးမကစားခင်ပါနော်ပြိုင်ပွဲကစားမကစားခဲ့ပါဝမ်မရက်ထိတ်ကိုအရေးကြီးပါတယ်ဒါဆိုဝမ်မရက်ဆိုတာကိုယ့်ရဲ့ဒီဟိုခြေတော်အောက်ခြေရံတော့စားပြီးကောင်းထီပါနော်အကုန်လုံးနောက်ပါတော့ဝမ်မရက်လုပ်တယ်ဆိုတာဒီဘောလုံးပြိုင်ပွဲကကစားပြီဆိုလို့ရှိရင် intensity ကအရင်မြင့်တယ်အဲ့လိုမျိုးဆိုဝမ်မရက်စားလုပ်တဲ့အချိန်မှာ intensity ကဖြည်းဖြည်းချင်းတက်သွားပြီးတော့အဲနောက်ဆုံးအမြင့်ဆုံးရောက်ပြီးအဆုံးတက်ပြီဆိုမှနောက်တခါပြိုင်ပွဲကိုကစားကြတာပေါ့နော်အဲဒီကြောင့်မလို့ဘောလုံးမကစားချင်မှလည်းဝမ်မရကတကယ်ကိုအရေးကြီးပါတယ်အဲအဲ့လိုမျိုးပဲကျွန်တော်ဘောလုံးပွဲပြီးဆုံးသွားတဲ့အချိန်မှလည်းပြီးဆုံးသွားပြီဆိုတော့လည်းတခါလည်းချုပ်ပြီးအိတ်လိုက်တာတော့အမောဖြေတာအဲ့ဒါတွေကတကယ်တမ်းကျတော့မကောင်းပါဘူးကျွန်တော်ကုမီတောင်းဆိုတာနောက်ဆုံးကုမီတောင်းဆိုတာမလုံးမဖြစ်ဘာဖြစ်လို့အဲ့လိုလောက်ရတာလဲဆိုတော့ကိုကစားလိုက်တဲ့အချိန်ဒီမှာကိုကအညစ်ပြီးတော့ကစားလိုက်တဲ့အချိန်မှာဒီမာဆယ်ကြီးအကုန်လုံးကဟိုကျုံသွားတာပေါ့နော်ကိုတော့အရန်ပင်မှန်းသွားတယ်အဲ့အဲ့အချိန်မှာကိုကနောက်ဆုံးပွဲပြီးသွားတဲ့အချိန်မှာကိုမီတောင်းဆိုတာမလုံးမဖြစ်တော့ဘာလို့ဆိုတော့ကိုယ့်ရဲ့မာဆယ်ကြီးပုံမှန်အတိုင်းပြန်ဖြစ်အောင်ပေါ့နော်အဲကိုမီတောင်းလေးနဲ့ပြန်ပြီးတော့ဟိုပုံမှန်အတိုင်းပြန်ပြီးရော့သွားအောင်ပေါ့နော်ဒီဥစ္စာလေးကကိုမီတောင်းတော့အဲ့လိုမျိုးလုံးမှလည်းဒီနေ့ကစားပြီးနောက်ရက်အတွက်ကကိုက ready position မှာရှိနေမှာပါဒါကြောင့်မလို့ဒီဘောလုံးကစားတဲ့အချိန်မှာလည်းဘောလုံးမကစားပြီးမှာဝမ်ပြားကအရေးကြီးသလိုဘောလုံးပြိုင်ပွဲပြီးတဲ့အချိန်တွေမှာလည်းကိုမီတောင်းကိုလည်းမလုံးမဖြစ်လုပ်ပေးပါလို့ကျွန်တော်ကတော့ဒီနေရာနေပြီးတော့မြစ်တာရက်ခံပါလေဘောလုံးကစားတဲ့လူတွေဟုတ်အခုလိုမျိုးပေါ့နော်အားကစားလုပ်ရင်းနဲ့တကယ်ကိုအခုလိုမျိုးကျွန်တော်တို့ဒီဆုံးပါသွားတဲ့လူတွေပေါ့နော်ကျွန်တော်လည်းတကယ်စိတ်မကောင်းပါဘူးဘလို့ပဲဖြစ်နေဖြစ်မှာပါဒီသူတို့အနေနဲ့လည်းတကယ်ကိုပေါ့နော်အားကစားတဲ့မှာဝါသနာတို့ဒီဘောလုံးအရန်ဝါသနာပါပြီးတော့မှဖြစ်သွားတဲ့တော့ကျွန်တော်အနေနဲ့တကယ်စိတ်မကောင်းပါဘူးဘလို့ပဲဖြစ်နေအဲ့ဒါကြောင့်မလို့လေဘလို့ပဲဖြစ်နေဖြစ်ပါသူတို့ဒီလိုမျိုးဖြစ်သွားတဲ့ဥစ္စာမျိုးလေးကဟိုကိုမဖြစ်ပြန်ကကိုတကယ်ကိုသင်ခန်းစာရပါတယ်ဒါသူတို့ဆုံးမသွားပြီမဲ့တကယ်ကိုကျွန်တော်တို့အကောင်းဆုံးသင်ခန်းစာပြီးခဲ့တာပါအဲ့ဒါကြောင့်မလို့ဒီဥစ္စာလေးကိုအတူယူပြီးတော့ပေါ့နော်ကစီကစားသမားတွေနောက်ကစားသမားတွေလည်းဒီလိုမဖြစ်အောင်ပေါ့နော်ကိုယ်ယူဆိုင်ပေးပါထင်းထင်းသိမ့်နေပေးပါလို့ကျွန်တော်ဒီနေ့ပြောချင်ပါတယ်ခင်ဗျာ